အားလုံးပဲမင်္ဂလာပါလို့ဒီနေ့တော့เนาะအဲ့လဲဆိုဒီ deep learning လုပ်နေတာဒါ9 course မြောက်မှာနောက်ဆုံး course လေးကိုပေါ့เนาะစလုပ်တော့မယ်ပေါ့เนาะအရင်ဘက်ကတော့နည်းနည်းအဲ့လိုစလုပ်လိုက်တယ်ဒါပေမဲ့ဒီနေ့ပြန်ပြီးတော့မေ့သွားမှဆိုပေါ့เนาะပြန်ပြီးတော့ဒီ notation နဲ့ပတ်သက်တာကိုနည်းနည်းပြန်ပြီးတော့ကြည့်ကြမယ်ပေါ့เนาะโอเคအဲ့ဆိုတော့ဒီဟာလေးဆက်ကြည့်အောင်လို့ notation နဲ့ပတ်သက်တာကြည့်ပြီးရဒီဟောပြန်ကြည့်လိုက်ပါเนาะဟိုတစ်ပတ်လောက်ကြာနေပြီဆိုတော့တချို့ဟာလေးပြန်မေ့သွားအောင်မေ့သွားနိုင်တယ်ပေါ့เนาะဒီဟာလေးကနည်းနည်းအရေးကြီးတော့နောက်ဟာလေးနားလဲပေါ့เนาะSequence models. Let's start by defining a notation that we'll use to build up these sequence models. As a motivating example, let's say you want to build a sequence model to input a sentence like this: Harry Potter and Hermione Granger invented a new spell. And these are characters, by the way, from the Harry Potter sequence of novels by J.K. Rowling. And let's say you want a sequence model to automatically tell you where are the people's names in this sentence. So this is a problem called named entity recognition, and this is used by search engines, for example, to index all of the, say, the last 24 hours news of all the people mentioned in the news articles so that they can index them appropriately. And name entity recognition systems can be used to find people's names, companies' names, times, locations, countries' names, currency names, and so on in different types of text. Now, given this input X, let's say that you want a model to output Y that has one output per input word, and the target output, the desired Y, tells you for each of the input words, is that part of a person's name? And technically, this maybe isn't the best output representation. There are some more sophisticated output representations that tells you not just is a word part of a person's name, but tells you where are the start and ends of people's names in a sentence. You might want to know Harry Potter starts here and ends here, starts here and ends here. But for this motivating example, I'm just going to stick with this simpler output representation. Now, the input is a sequence of 9 words. So eventually, we're going to have 9 sets of features to represent these 9 words. And to index into the positions in the sequence, I'm going to use X and then superscript angle brackets 1, 2, 3, and so on up to X angle bracket 9 to index into the different positions. I'm going to use XT with an index T to index into positions, in the middle of the sequence. And T implies that these are temporal sequences, although whether the sequence is a temporal one or not, I'm going to use the index T to index into the positions in the sequence. And similarly, for the output, we're going to refer to these outputs as Y angle bracket 1, 2, 3, and so on up to Y9. Let's also use T subscript X to denote the length of the input sequence. So in this case, there are 9 words. So Tx is equal to 9, and we'll use Ty to denote the length of the output sequence. In this example, Tx is equal to Ty, but as shown in the last video, Tx and Ty can be different. So you will remember that in the notation we've been using, we've been writing X bound brackets I to denote the I've training example. So to refer to the teeth element or the teeth element in the sequence of training example I, we use this notation. And if Tx is the length of a sequence, then different examples in your training set can have different lengths. And so Txi will be the input sequence length for training example I. And similarly, Yit means the teeth element in the output sequence of the I training example, and Tyi will be the length of the output sequence in the I've training example. So in this particular example, Txi is equal to 9, but if you had a different training example with a sentence of 15 words, then Txi would be equal to 15 for that different training example. Now that we're starting to work in NLP or natural language processing, now this is our first serious foray into NLP or natural language processing. And one of the things we'll need to decide is how to represent individual words in a sequence. So how do you represent a word like Harry, and what should X1 really be? Let's next talk about how we would represent individual words in a sentence.
So to represent the words in the sentence, the first thing you do is come up with a vocabulary, sometimes also called a dictionary, and that means making a list of the words that you will use in your representation. So the first word in the vocabulary is A. Let's read the first word of the dictionary. The second word is Aaron, and then a little bit further down is the word and then eventually you get to the word Harry, then eventually the word Potter, and then all the way down to maybe the last word in the dictionary is Zulu. And so A would be word 1, Aaron is word 2, and in my dictionary, the word and appears in position or index 367. Harry appears in position 4075, Potter at position 6830, and Zulu, if the last word of the dictionary is maybe word 10,000. So in this example, I'm going to use a dictionary with size 10,000 words. This is quite small by modern NLP applications. For commercial applications, for reasonable sized commercial applications, dictionary sizes of 30 to 50,000 are more common, and 100,000 is not uncommon. And then some of the large internet companies will use dictionary sizes that are maybe 1 million words or even bigger than that. But you'll see a lot of commercial applications use dictionary sizes of maybe 30,000 or maybe 50,000 words. But I'm going to use 10,000 for illustration since it's a nice round number. So if you have chosen a dictionary of 10,000 words, and one way to build this dictionary would be to look through your training sets and find the top 10,000 occurring words, or to look through some of the online dictionaries that tells you what are the most common 10,000 words in the English language, say. What you can do is then use one-hot representations to represent each of these words. For example, X1, which represents the word Harry, would be a vector with all zeros, except for a 1 in position 4075, because that was the position of Harry in the dictionary. And then X2 will be again similarly a vector of all zeros except for 1 in position 6830, and then zeros everywhere else. The word and was represented as a position 367, so X3 would be a vector with zeros, a 1 in position 367, and then zeros everywhere else. And each of these would be a 10,000 dimensional vector if your vocabulary has 10,000 words. And this one, A, I guess because A is the first word of the dictionary, then X7, which corresponds to the word A, that would be the vector 1. This is the first element of the dictionary, and then 0 everywhere else. So in this representation, xt for each of the values of t in your sentence will be a one-hot vector. One-hot because there's exactly 1 1 that's on and zeros everywhere else, and you would have 9 of them to represent the 9 words in this sentence. And the goal is, given this representation for x, to learn a mapping using a sequence model to the target output y. And we'll do this as a supervised learning problem when we're given labeled data with both x and y. And just one last detail, which we'll talk more about in a later video, is what if you encounter a word that is not in your vocabulary? Well, the answer is you create a new token or a new fake word called unknown word, which I'm to note as follows, angle brackets UNK, to represent words not in your vocabulary. We'll come back to talk more about this later. So to summarize, in this video, we described a notation for describing your training set for both X and Y for sequence data. In the next video, let's start to describe a recurrent neural network for learning the mapping from X to Y. In the last...ဒီဟာတွေကအမှန်မှန်အဲ့ဒါဆိုကြည့်တော့ကြည့်ပြီးသွား ANB လို့ထဲမှာဒီမှာဆိုရင်သူပြောသူလုံးဝ recognize လုပ်ချင်တဲ့ဟာက name entity ဆိုတဲ့စကားလုံးလေးပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးသူ recognize လုပ်ချင်တယ်ပေါ့
ဒီစာတောင်းလေးမှာဆိုရင်ဘယ်သူတွေကတော့နာမည်ပါတယ်ပေါ့နော်တခြားဟာတွေကနာမည်မဟုတ်ဆိုတာလေးဘယ်လို organize လုပ်မလဲဆိုတဲ့ဟာလေးကိုသူက sample နဲ့ပြောသွားတယ်ပေါ့နော်ဒီ x ဆိုတာဒါသူရဲ့ input ပေါ့နော် y ကသူရဲ့ output ပုံစံမျိုးလေးသူကဒီမှာပြောသွားတယ်ဒီမှာသူကဒီဟာကျတော့ဒီ name entity organization ကသူက supervised learning model လို့သူပြောသွားတယ်ပေါ့နော်အဲ့မှာဆိုရင် supervised ဖြစ်တဲ့အတွက်ကိုယ့်ကိုသူကဒီ input လည်းပေးမယ် output လည်းသူရှင်းပြထားတယ်ပေါ့နော် loss တွေအတွက်တစ်ခါကျရင်အဆင်ပြေအောင်ဆင်းနေကြည့်ရတာသူ supervised လို့ပြောတာလည်းတွေ့လိုက်တော့လေအဓိကကတော့သူဒီမှာဆိုရင်ဒီဟာလေးပေါ့နော်ဒီဟာလေးကတော့နာမည်ဟုတ်လားဆိုတော့ဟုတ်1ပေါ့မဟုတ်0ဒါကသူ့ရဲ့ output ကအဲ့လိုမျိုးလေးဖြစ်နေမယ်ဆိုတဲ့အကြောင်းလေးသူအဲ့လိုဆိုအရင်ဆုံးပြောလိုက်တယ်ပေါ့နော်ပြီးတော့ဒီဟာလေးဒီလိုမျိုးဒီ input တွေကိုဘယ်လိုလုပ်မလဲဆိုတဲ့အကြောင်းလေးပေါ့ဒီမှာသူကဒီ square bracket ပုံစံ square မဟုတ်တာဘယ်လိုခေါ်မလဲဒီဟာဘယ်လိုခေါ်ရတော့မသိဘူးပေါ့နော်အဲ့လိုမျိုးဒီမှာလေဒီအဲ့လိုပုံမှန်တွေ့နေကြရလို့မျိုး parenthesis မဟုတ်ပေါ့နော်ခွင်စခွင်ပိတ်လေးမဟုတ် student ပုံစံမျိုးလေးသူတောင်းမှန်လေးသူလုပ်ထားတာဖြစ်တဲ့အတွက်ပေါ့နော်သူပြောချင်တာ position ပြချင်တဲ့သဘောလေးပေါ့နော်နောက်တစ်ခုကဒီအောက်မှာလဲသူ i လို့ထည့်ချင်ထည့်ဦးမယ်နောက်ပိုင်းကျရင်ဒီ i ကနဲ့ဒီ t နဲ့မတူဘူးပေါ့နော် t ဆိုတာကိုက temporal ဆိုတဲ့စကားလုံးလေးနဲ့ဆင်တယ်ဘယ်နေရာရောက်နေလို့နော်0လား1လား2လားဒီ sentence မှာသူ့ရဲ့ position ကပါလဲဆိုတဲ့ဟာမျိုးပြောတဲ့ပုံစံမျိုးလေးပေါ့နော်နောက်ပါကြံသေးလဲဆိုတော့နောက်တစ်ခါဒီ t9 ဆိုတဲ့စကားလုံးကသူလက်လို့လည်းပြောလို့ရတယ်ပေါ့နော်ဒီမှာဆိုရင်0ကနေပြီးတော့1ကနေစတယ်ပေါ့နော်1ကနေပြီးတော့ကိုလုံးရှိဒီ total length ပေါ့နော်ဒီဟာခုနနောက်တစ်ခုသူ example ပေးသွားတာဒီ t ဆိုတာ temporal ကိုသူပြောသွားတယ်ဆိုတဲ့သဘောလေးပေါ့ဘယ်လောက် sequence လေးနဲ့သွားနေလဲခါကြရင်ကိုကဒီမှာ9ပဲမဟုတ်လို့9ပေါ့နော်တကယ်လို့ तू က15ဆိုလဲ15ပေါ့နော်အဲ့လိုဒီလိုမျိုး problem တော့များဘာမှတွေ့နိုင်တယ်ဆိုဒီ NLP ပေါ့နော် natural language processing ဆိုတဲ့ဒီ domain တစ်ခုအနေနဲ့ကြည့်လို့ရတယ်အရင် course ရဲ့အလုပ်လုပ်တာကဒါ computer vision နဲ့ပတ်သက်တာပေါ့နော်ဒီဟာကြလုံးဝ text တွေပို့ပြီးတော့အသားပေးထားတဲ့ model ပေါ့နော် sequential model လို့တော့နာမည်ပေးထားတာဆိုတော့လေဒီကဒီ i လေးနဲ့ဒီ t လေးပေါ့နော် i ဆိုတာကဘာလဲဆိုတော့ဒီမှာသူ example number ဘယ်လောက်လဲပေါ့နော်အဲ့ဒါဆိုဒီ input တွေပေးတဲ့ခါကျရင် input 1 input အများကြီးပေးမှာလေအဲ့လိုဆိုတော့ဘယ် number ရဲ့ input လဲပေါ့နော်အဲ့မှာဘယ် number ရဲ့ input ပြီးတော့ဘယ်နေရာဘယ်နှလုံးများစကားလုံးရဲ့အစလေးပေါ့နော်သူရဲ့ဘယ်လိုမြုပ်ထားလဲဆိုတော့ဒီလိုပုံစံမျိုးလေးသူပြောသွားတယ်လို့အဲ့ဒါစတားနေလိုက်တယ်ပြီးတော့မှကိုတက်နဲ့ကိုစော်လေးပြန်ပြီးတော့သူတို့ဘယ်လိုနားလဲပြန်ရှင်းခိုင်းမယ်နော်ကိုတက်စီကရိုး example လေးကမြန်မာမှုပြတာလေးနားထောင်အောင်ပေါ့နော်ကိုတက်မြန်မာမှုစဉ်းစားရတယ်ဟုတ်အဲ့ဒါဘာမှထွေထူးမရှိပါဘူးဒါအဲ့ဆိုကြည့်လေကြည့်ပြီးတော့ဒီ vocabulary list ရဲ့အရေးပါပုံပေါ့နော် तू ကဒီမှာပုံမှန်ဆိုရင် तू က example ပြချင်လို့ဒါဒီမှာဆို1000လောက်ပဲ तू ပြောသွားတယ်ပေါ့နော်တကယ် real life မှာဆိုရင် तू က5 million လား50 million လား तू ပြောအောင်ပြောပါအဲ့လောက်တော့ရှိတဲ့ company တွေရှိတယ်ပေါ့နော် internet company ဆိုတာအခုမျိုးဒီ Google ဘာလို့ဆိုရင်ရှိအောင်ရှိနိုင်တယ်ပေါ့ဒီပုံမှန်လဲဆို commercial application လုပ်တဲ့လူတွေဆိုရင်အနည်းဆုံး3000နဲ့5000ကြားပေါ့နော်သူအဲ့မှာ30k လား30ဘယ်လောက်ဆိုတာပြောတာ 30k ပေါ့နော်ပုံမှန်ဆိုအဲ့ဒီ50 to 30 to 50ကြားလေးသူကလောက်ထားရဲဆိုတဲ့ဘောပေါ့နော်အဲ့ဒီ site လေးကအဲ့တော့ဒီဟာ English vocabulary တွေပဲအဓိကထားတာဖြစ်တဲ့အတွက် vocabulary လို့ခေါ်လို့ရတယ် dictionary လည်းခေါ်လို့ရတယ်ပေါ့နော်နောက်တစ်ချက်ကဒီ one hot and the coding လုပ်တဲ့ကိစ္စပေါ့နော်ခုနကလည်းပြောပါ one hot coding အရေးပါပုံပေါ့နော်ဒီမှာဆိုရင်ရှိသမျှဟာအားလုံး one hot account လုပ်ပြီးတော့သူကဒီ text ကနေပြီးတော့အဲ့ဒါဆို numerical value ဖြစ်အောင်ပြောင်းလိုက်တယ်ပေါ့နော်ဘာလို့ဆိုတော့ computer compute လုပ်တဲ့ခါကျရင်သူကအကောင့်တော့သူကဒီ number တွေကိုပို့ပြီးတော့ computation ကပိုကောင်းတယ်ပေါ့နော်တခြားလို text တွေပါတက်ဆိုင်ပေါ့နော်အဲ့လိုဆိုတော့အဲ့ဆိုအဲ့လောက်တော့နားလည်လိုက်ပါတယ်လို့ကိုတက်ဆရာ certificate ရရဲဆရာလေးလုပ်ပါအောင်တော့ certificate ရတာကိုတက်အကြောင်းပြတော့မယ်နော်အဲ့ဒါလေးအကြောင်းပြပြီကိုတက်ရှင်းခိုင်းမယ်ဟယ်လိုကိုကြားလားဟယ်လိုကိုကြားလားအဲ့ certificate ကြောင့်မပြောတော့မှထင်တယ်အတန်လာတော့ဒီဟာနဲ့ပတ်သက်ပြီး question တွေရှိတာတခြားလူတွေရောနားလည်ကြလားဒီဟာနဲ့ပတ်သက်ပြီးနည်းနည်းမရှင်းတာပါရှိတယ်ဟိုတနေ့တော့လက်ဆိုတယောက်ပါမေးလိုက်တာပါလေဒီကိစ္စလားမသိဘူးဒီ i ကိစ္စလေးလားမသိဘူးနည်းနည်းရှုပ်သွားတယ်ဆိုတာမချေလားမသိဘူးဒီကိစ္စလေးဟုတ်တယ်ဟုတ်တယောက်မေးတာအဆင်ပြေကြလားပြန်ပြောလို့ရပါတယ်လို့သိလား i မြစ်လို့ပြန်ပြောကြပါလို့ကိုတော့အဆင်ပြေလားကိုတော့ရေအိပ်ပျော်နေရလားပြေတယ်ကျွန်တော်ပြေတယ်ပေါ့နော်ကိုတက်ပြောလို့မရအောင်ထင်ပြောက်သွားကိုတော့နည်းထက်အပ်စရာရှိတယ်ကိုတော့ဒီမှာဒီဗီဒီယိုလေးမှာလေနည်းနည်းရှိမရှိဘူးဆိုတာအကဲတို့ဗာမေးခွန်းရှိတယ်မေးခွန်းမရှိရင်တော့ပြောလို့မရှိဘူးလေမေးခွန်းရှိလားတဲ့မေးခွန်းရှိသူတို့ပြောတာတဲ့ဒါကိုကျ domain ပေါ့နော်သူဘာဟော encoding တွေပါတော့နာမည်ချလိုက်တာဆက်ချင်းသိတယ်ပေါ့နော်အဲ့ဒါဆိုတော့ဗာအဆင်ပြေကြလားမောင်လေးကျော်သူတို့မောင်လေးထွန်းခိုင်လင်းတို့မောင်လေးလင်းတို့အဆင်ပြေလားသုံးနေနေပြေပါတယ်ပြပါမောင်လေးလင်းရောအဆင်ပြေလားမထည့်ရောမေးချက်ရှင်မေးပါလို့ဟုတ်မေးတော့ဟုတ်မေးတော့လေအဲ့ဒါဆိုကြောက်သွားတာတခြားအမားတွေရောအဆင်ပြေလားမသိဘူးဟုတ်ကဲ့ပါညီမလေးရင်ဆိုညီမလေးအဆင်ပြေလားဟုတ်ပြေပါတယ်
Hello ရပါရ ခုနကပြောက်သွားမရင်သူမေးဖို့လား အဲ့မှာကွန်ပျူတာထိုးရသွားလို့ ဟုတ်ပြီမတင်ခုနမေးဖို့လားမသိဘူးမေးချက်ရှင်လေးပါတဲ့ကိုတော့နဲ့ကိုတက် ready to answer နော် မဟုတ်ပါဘူးအဆင်ပြေပါတယ်လို့ပြော အဲ့ဆိုဒါခက်တဲ့ဟာဒါနှစ်ခေါက်ကြည့်ရဆိုတော့ရသွားပြီပေါ့နော်နှစ်ခေါက်ကြည့်ရဆိုတော့နှစ်ခေါက်ရှင်းပြကိုတော့ရသွားပြီဆိုတော့ဒီမှာ RNN ကိစ္စလုံးဝကောင်းစားတော့မယ်ဒီ RNN လေးကိုတော်တော်လေးကောင်းရှော့ရမယ်ပေါ့နော်ဒါလည်းဆိုတွေ့နေကြ model လေးနည်းနည်းမတူဘူးဒါသူကလေ recurrent neural network ဆိုတဲ့သဘောပုံမှန် neural network တွေတော့မြင်ကြရပေါ့နော်ကိုစောအတန်းမှာလည်းဒီ neural network နဲ့ပတ်သက်တာလည်းခဏမြင်မှုတယ်ဆိုတော့ဒီဟာလေးကနည်းနည်း structure လေးတစ်မျိုးလေးဖြစ်နေတယ်ပေါ့နော်ဆက်ကြည့်အောင်ဒါတော့ဆရာလေးအားကိုးပါတယ်လို့နော်အဲ့ဒါစာသိမရှင်းနိုင်ပါဘူးလို့ဒီဟာလေးကိုနော် In the last video, you saw the notation we use to define sequence learning problems. Now, let's talk about how you can build a model for the neural network to learn the mapping from X to Y. Now, one thing you could do is try to use a standard neural network for this task. So in our previous example, we had 9 input words. So you could imagine trying to take these 9 input words, maybe the 9 one-hot vectors, and feeding them into a standard neural network, maybe a few hidden layers, and then eventually you have this output with 9 values, 0 or 1, that tell you whether each word is part of a person's name. But this turns out not to work well, and there are really 2 main problems with this. The first is that the inputs and outputs can be different lengths in different examples. So it's not as if every single example had the same input length tx or the same output length ty. And maybe if every sentence had a maximum length, maybe you could pad or zero pad every input up to that maximum length, but this still doesn't seem like a good representation. And then the second, and maybe more serious problem, is that a naive neural network architecture like this, it doesn't share features learned across different positions of text. In particular, if the neural network has learned that maybe the word Harry appearing in position 1 gives a sign that that's part of a person's name, then won't it be nice if it automatically figures out that Harry appearing in some other position xt also means that that might be a person's name. And this is maybe similar to what you saw in convolutional neural networks, where you want things learned for one part of the image to generalize quickly to other parts of the image, and we like a similar effect for sequence data as well. And similar to what you saw with ConfNets, using a better representation will also let you reduce the number of parameters in your model. So previously we said that each of these is a 10,000 dimensional one-hot vector, and so this is just a very large input layer. If the total input size was, maximum number of words times 10,000, and the weight matrix of this first layer would end up having an enormous number of parameters. So a recurrent neural network, which we'll start to describe in the next slide, does not have either of these disadvantages. So what is a recurrent neural network? Let's build one up. So if you are reading the sentence from left to right, the first word you would read is some first word, say x1. And what we're going to do is take the first word and feed it into a neural network layer. We're going to draw it like this. So that's a hidden layer of the first neural network. And we can have the neural network maybe try to predict the output. So is this part of a person's name or not? And what a recurrent neural network does is, when it then goes on to read the second word in the sentence, say x2, instead of just predicting y2 using only x2, it also gets to input some information from what it had computed at time step 1. So in particular, the activation value from time step 1 is passed on to time step 2. And then at the next time step, a recurrent neural network inputs the third word x3, and it tries to predict, output some prediction y hat 3, and so on, up until the last time step, where it inputs x tx, and then it outputs y hat ty. At least in this example,
tx is equal to ty, and the architecture will change a bit if tx and ty are not identical. And so at each time step, the recurrent neural network passes on its activation to the next time step for it to use. And to kick off the whole thing, we'll also have some made up activation at time 0. This is usually the vector of zeros. Some researchers will initialize A0 randomly, have other ways to initialize A0, but really having a vector of zeros as the fake time 0 activation is the most common choice. And so that gets input to the neural network. In some research papers or in some books, you see this type of neural network drawn with the following diagram, in which at every time step, you input x and output y hat. Maybe sometimes there'll be a t index there. And then to denote the recurrent connection, sometimes people will draw a loop like that the layer feeds back to itself. Or sometimes they'll draw a shaded box to denote that this is the shaded box here denotes a time delay of 1 step. I personally find these recurrent diagrams much harder to interpret, and so throughout this course, I'll tend to draw the unrolled diagram like the one you have on the left. But if you see something like the diagram on the right in a textbook or in a research paper, what it really means, or the way I tend to think about it, is to mentally unroll it into the diagram you have on the left instead. The recurrent neural network scans through the data from left to right, and the parameters it uses for each time step are shared. So there'll be a set of parameters, which we'll describe in greater detail on the next slide, but the parameters governing the connection from x1 to the hidden layer will be some set of parameters we're going to write as WAX, and is the same parameters WAX that it uses for every time step. Yes, you could write WAX there as well. And the activations, the horizontal connections, will be governed by some set of parameters WAA. And it's the same parameters WAA used on every time step. And similarly, there's some WYA that governs the output predictions. And I'll describe on the next slide exactly how these parameters work. So in this recurrent neural network, what this means is that when making the prediction for Y3, it gets the information not only from X3, but also the information from X1 and X2, because the information from X1 can pass through this way to help the prediction with Y3. Now, one weakness of this RNN is that it only uses the information that is earlier in the sequence to make a prediction. In particular, when predicting Y3, it doesn't use information about the words X4, X5, XX, and so on. And so this is a problem because if you're given a sentence, he said Teddy Roosevelt was a great president. In order to decide whether or not the word Teddy is part of a person's name, it'd be really useful to know not just information from the first 2 words, but to know information from the later words in the sentence as well. Because the sentence could also have the bears are on scale. And so given just the first 3 words, it's not possible to know for sure whether the word Teddy is part of a person's name. In the first example, it is. In the second example, it's not. But you can't tell the difference if you look only at the first 3 words. So one limitation of this particular neural network structure is that the prediction at a certain time uses inputs or uses information from the inputs earlier in the sequence, but not information later in the sequence. We will address this in a later video where we talk about bidirectional recurrent neural networks, or BRNNs. But for now, this simpler unidirectional neural network architecture will suffice to explain the key concepts. And we'll just have to make a quick modification to these ideas later to enable, say, the prediction of Y hat 3 to use both information earlier in the sequence as well as information later in the sequence. We'll get to that in a later video. So let's now write it explicitly what are the calculations that this neural network does. Here's a cleaned up version of the picture of the neural network. As I mentioned previously, typically you started off with the input A0 equals the vector of all zeros. Next, this is what forward propagation looks like.
to compute A1, you would compute that as an activation function G applied to WAA times A0 plus WAX times X1 plus a bias, which we're going to write as BA, and then to compute Y hat 1, the prediction at time step 1, that'll be some activation function, maybe a different activation function than the one above, but applied to WYA times A1 plus BY. And the notation convention I'm going to use for the substrate of these matrices, like that example, WAX, the second index means that this WAX is going to be multiplied by some X-like quantity, and this A means that this is used to compute some A-like quantity, like so. And similarly, you notice that here, WYA is multiplied by some A-like quantity to compute, a Y-type quantity. The activation function used in to compute the activations will often be a tanh in the choice of an RNN, and sometimes ReLUs are also used, although there's a but tanh is actually a pretty common choice, and we have other ways of preventing the vanishing gradient problem, which we'll talk about later this week. And depending on what your output Y is, if it is a binary classification problem, then I guess you would use a sigmoid activation function, or it could be a softmax if you have a K-way classification problem. But the choice of activation function here would depend on what type of output Y you have. So for the name entity recognition task, where Y was either 0 or 1, I guess the second G could be a sigmoid activation function. And I guess you could write, G2 if you want to distinguish that this is these could be different activation functions, but I usually won't do that. And then more generally, at time t, AT will be G of WAA times A from the previous time step plus WAX of X from the current time step plus BA, and Y hat T is equal to G, again, it could be different activation functions, but G of WYA times AT plus BY. So these equations define forward propagation in a neural network, where you would start off with A0 as a vector of all zeros, and then using A0 and X1, you would compute A1 and Y hat 1, and then you take X2 and use X2 and A1 to compute A2 and Y hat 2, and so on, and you carry out forward propagation going from the left to the right of this picture. Now, in order to help us develop the more complex neural networks, I'm just going to take this notation and simplify it a little bit. So let me copy these two equations to the next slide. Right, here they are. And what I'm going to do is actually so to simplify the notation a bit, I'm actually going to take that and write in a slightly simpler way. And so I'm going to write this as AT equals G times just a matrix WA times a new quantity, which is going to be AT minus 1, comma, XT, and then plus BA. And so that underlying quantity on the left and right are supposed to be equivalent. So the way we define WA is we'll take this matrix WA and this matrix WAX and put them side by side, kind of stack them horizontally as follows, and this will be the matrix WA. So for example, if A was a 100-dimensional, and in our running example, X was 10,000 dimensional, then WAA would have been a 100 by 100 dimensional matrix, and WAX would have been a 100 by 10,000 dimensional matrix. And so stacking these two matrices together, this would be 100 dimensional, this would be 100, and this would be
I guess 10,000 elements. So WA will be a 100 by 10100 dimensional matrix. Right? I guess this diagram on the left is not drawn to scale, right? Since WAX would be a very wide matrix. And what this notation means is to just take the two vectors and stack them together. So I'm going to use that notation to denote that we're going to take the vector AT minus 1, so that's a 100-dimensional, and stack it on top of AT. So this ends up being a 10100 dimensional vector. And so hopefully you can check for yourself that this matrix times this vector just gives you back the original quantity, right? Because now this matrix WAA times WAX multiplied by this AT minus 1 XT vector, this is just equal to WAA times AT minus 1 plus WAX times XT, which is exactly what we had back over here. So the advantage of this notation is that rather than carrying around two parameter matrices, WAA and WAX, we can compress them into just one parameter matrix, WA. And this will simplify our notation for when we develop more complex models. And then for this, in a similar way, I'm just going to rewrite this slightly. I'm going to write this as WY AT plus BY. And now we just have the subscripts in the notation, WY and BY. It denotes what type of output quantity we're computing. So WY indicates that that's a weight matrix computing a Y-like quantity. And here WA and BA on top indicates those are the parameters for computing, like an activation output quantity. So that's it. You now know what is a basic recurrent neural network. Next, let's talk about backpropagation and how you would learn with these RNNs. In the last video, you saw the notation. Got that. Information အရင်များတယ်ဒါညလောက်ရတာအရင်မလာဘူးဖြစ်သွားတယ်ဗောအဲ့ဒါနည်းနည်းလေးထားလိုက်တော့ဘယ်လိုမြင်လို့မသိဘူးအဲ့ဒါဆိုအဲ့လိုလေးမြင်သွားတယ်ဗောနော်နည်းနည်းတော့ချားသွားတယ်သူပြောတဲ့အထဲမှာလေများပဲများဒီကုက E ရော E ထွက်သွားဟုတ်လား6တူတော့ဖြစ်တော့သိတယ်လို့ပြောမှာဘာမှမလုပ်ဘူးတော်တော်လေးဥစားဖြစ်နေတော်တော်ကြီးခြောက်နေသူကနံပါတ်တွေပဲသူပြောသွားတယ်အခုမှစလို့လေကွမ်းမှာပဲမြင်အောင်နဲ့โอเคကိုသက်နဲ့ကိုတကူပါအောင်ကိုသက်တန်းနဲ့ကွဲနေသလားလို့ဘယ်လိုလဲမသိဘူးခဏဆိုလို့ပြန်ပြန်လာအရင်နေ့ကကောင်းသွားရောအရင်ဟိုတနေ့ကလိုပြန်ဖြစ်နေတယ်ကိုသက်ဟာ system နဲ့စင်ရ system လားပါလားမသိပြောင်းလိုက်တော့မသိဒီနေ့ကကောင်းသွားတာလေအခုပြင်းပြကြည့်ကိုတောင်းတလေးပြန်အခုရကြာရပြီအခုပဲတာโอเคအဲ့လိုဆိုတော့တခြားလူတွေအကုန်လုံးကြည့်ပြီးသွားပြီတခြားလူတွေလည်းဆိုတော့ဖြည်းဖြည်းနဲ့သွားအောင်ဆိုတော့တော်တော်လေးအီဝါဒီ16မိနစ်ကတော်တော် information များတယ်အမှန်တိုင်းပြောရရင်ဟယ်လိုကြားတယ်ကိုကြားတယ်ကြည့်ပါရလားကြည့်သွားပြီထင်တာပဲကိုစော်ရေးဘယ်လိုလဲစဉ်းနေလဲအဲ့ဒါကြည့်ပြီးထင်တာပဲကိုစော်တို့ဘက်တွေရောကြည့်လို့ပြီးသွားပြီကြားတယ်ကြည်လားအတန်ကိုတက်အတန်ဘယ်လိုနေတယ်လို့ကြည်လားလို့မြင်ကြည့်ရလေโอเคဟုတ်โอเคအဲ့ဒါဆို slide ပြောင်းအဲ့ဒါ slide ပြောင်းမယ်လို့လုပ်ပေးမယ်ပေါ့နော်โอเคအားလုံးလေ slide ပြောင်းညီမဟိုလေးလို့အဲ့ဒါဆိုတော့ subtitle လေးထုတ်တယ်ဟုတ်လိုက်ပြီရေစာကကိုတော့ဟိုကပါလေဝမ်ဟောအကိုတရားတော့နားလိုက်ပြီနော်ရေစာတော့ကိုကarchitecture အသစ်ပေါ့ recurrent neural network ပေါ့recurrent neural network ကသူနာမည်ပြောပြတဲ့အတိုင်းပဲ recurrent ဆိုတာထပ်တလဲလဲဖြစ်တာလို့ပြောတာပေါ့နော်အဲ့တော့အခုတို့အဲ့ဒါနောက်တဲ့ slide တစ်ခုပြောကြည့် Okay ဆရာကတန်းစီဆွဲချသွားတယ်ဆိုတာရှိတယ်အဲ့ဒါဒီမှာဆိုလို့ရှိရင်ကိုတို့ဘာလို့သတိထားမိတယ်လဲဆိုတော့အဲ့ဒါမှန်လေးချက်ပြီးနော်ဟယ်လိုညာဒီမှာဆိုလို့ရှိရင်ကိုတို့ကဘာဖြစ်လဲဆိုတော့ H1 ကနေ HDD သွားတယ်ပေါ့ဒီမှာကိုဂျားခဲ့စီတစ်ခုပြောချင်တာကဟိုကွန်ပျူတာမှာလေကောင်တာဆိုတဲ့ဟာလေးတစ်ခုရှိတယ်ဆိုတော့ဘာလို့လဲ
ထိုင်ပြီးကောက်လို့ပြရပါလေအခုဟိုရင်းကြီးပါလေကာတာပဲဖြစ်ဖြစ်ဟိုလမ်းလျှောက်တာပဲဖြစ်ဖြစ်စီးချက်တွေပဲတောက်အဲ့လိုဆိုရင်အဲ့လိုမျက်စိထဲမှာမြင်အောင်ကြည့်တာပေါ့အဲ့တောက်ဆိုတဲ့အတန်ကြားတော့မှာနောက်ထပ် activity တစ်ခုထပ်ရွှေ့ပေါ့ဒါကိုမာသားဘုတ်တို့ကတော့မှာကွန်ပျူတာကဒီ hardware ဘိုင်းကိုကြည့်လို့ရှိရင်သိတာလေကိုဒီ counter ဆိုတဲ့ပစ္စည်းတွေတစ်ခုရှိတယ်သူကထိုင်ပြီးတော့တိုင်ပင်ပေးနေရပါလေတဲ့နဲ့တောင်းလေးဆိုကိုကအဲ့တင်းနဲ့တောင်းတဲ့အတိုင်းပဲလိုက်ပြီးတော့ဒီမှာဆိုလို့ရှိရင်ကိုက1ကနေပြီးတော့ dx အထိကိုcounter ခေါ်မယ်ဆိုကြပါစို့ခုနကဟိုဆရာပြောတဲ့နမူနာမှာဆိုစာကြောင်းတစ်ကြောင်းမှာဆို Harry Potter ကဘာဖြစ်တယ်ဆိုတော့နော်အဲ့တော့Harry Potter is ဘာဖြစ်တော့အတ္တဆိုပါတော့အဲ့ဆိုလို့ရှိရင် Harry Potter is အတ္တဆိုရင်ကိုက၄ချက်ပြောလိုက်တာနော် Harry Potter is အတ္တဆို၄ချက်ပြောအဲ့တော့ကိုက network ထဲက၄ချက်ဝင်လာမယ်လို့မျက်စိထဲမှာမြင်အောင်ကြည့်လို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူကဒီလိုမျိုးဆက်ဆွဲထားတယ်အကိုက neuron တွေအများကြီးရှိရမှာမဟုတ်ဘူးတဲ့အခု neuron တစ်လုံးနဲ့ကိုပဲ၄ချိန်ထည့်တာ Harry Potter is အတ္တအဲ့တော့၄ချိန်ထည့်တဲ့ဆရာသူဘာပြောလဲဆိုတော့ညာဘက်ချမ်းမှာဆိုလို့ရှိရင်တချို့တွေကတော့ဒီလိုအဝိုင်းလေးနဲ့ပတ်ပြီးဆွဲထားပါတယ်တဲ့ဆိုတော့အဲ့လိုမျိုးဆွဲထားလို့ရှိရင်လည်းမျက်စိမကြောက်နဲ့ဒီလိုမျိုးကြီးဆက်ဆွဲလို့ရှိရင်မျက်စိမကြောက်နဲ့အကိုမြင်တာတော့ဒီဘက်ချမ်းပေါ်ကပူမျက်စိအောင်ကြောက်တယ်အမှန်တမ်းကြည့်လို့ရှိရင်သူကဟိုမသိရှိမျိုးတွေအဲ့လိုမျိုးထက်တဲ့ပွားတွေတွားပြီးထင်စရာရှိတယ်အခု CNN တို့ UUD and then ဒီ UNDR မှာရှိတဲ့ neural network နဲ့ပတ်သက်ပြီးရောတက်တဲ့အနေအထားရှိတယ်နော်အဲ့ဒီစာတွေခဏမိထားလိုက်အခုဒီဥစ္စာကိုဟိုကိုယ်စားအတစ်တစ်ခုအနေနဲ့စဉ်းစားကြည့်တော့ပြီးတော့မှနောက်ပိုင်းကျတော့ပြန်ပြီးချိတ်ဆက်ပြီးသွားတယ်အဲ့ဆိုရင်အခုကဒီ neuron တစ်လုံးနဲ့ကိုအခုကထည့်တယ်အဲ့ထည့်တယ်သူကလည်း output ရှိမှာပေါ့ပြဿနာကဘာလဲဆိုတော့အခုတော့ကျတော့ neuron အထွက်ကနောက်ထပ် neuron တစ်ခုပေးလိုက်တာဟုတ်တယ်နော်နောက်ထပ် layer မှာရှိတဲ့ neuron တစ်ခုထပ်ပေးလိုက်တယ် layer တစ်ခုထပ်ပေးလိုက်တယ်ပေါ့ဒီမှာကျအဲ့လိုမဟုတ်ဘူးသူကနောက်ထပ်ကိုလည်းထပ်ပေးတယ်သူကိုနိုင်ကိုလည်းအတိုင်းအတာတစ်ခုတည်းပြန်ပြီးယူထားတယ်ဆိုတော့ဆိုကြပါစို့ h equal to 10ဆိုပြီးတော့သူတွက်ထုတ်လိုက်တဲ့တမ10ဆိုရင်တော့နောက်ထပ် layer ဟိုသူက layer 1ဟိုအခုပြောဒီ neuron တွေက layer 1မှာရှိတယ်ဆိုပါတော့နော် layer 2မှာနောက်ထပ် neuron တွေရှိတယ်ဆိုတော့ layer 2ကို10လို့ပြောတယ်ဒါပေမဲ့အဲ့10လို့ပြောပြီးတော့သူကလည်းသူငါပေးလိုက်တာ10ပါလားဆိုတော့ memorize လုပ်ထားတယ် memorize လုပ်ထားပြီးနောက်တစ်ချိန်တွက်ချက်တဲ့ချိန်ကြလို့ရှိရင်သူကဘာဖြစ်လဲဆိုတော့ဝင်လာတဲ့ input အပြင်အရင်တော့10လို့ဆိုတဲ့ဟာလေးသူမှတ်ထားအဲ့တန်ဖိုးတစ်ခုကိုသူကယူဆပြီးတော့နောက်ထပ်တန်ဖိုးတစ်ခုကိုထပ်ထုတ်ပြီးဒါအခုနှစ်ကြောင်းပေးနေတာဘာမှမဟုတ်အခု recurrent neural network ကပုံမှန်လို့ပြောရင်စာသားဆိုတော့အခုစာကြောင်းတစ်ကြောင်းပြောလို့ရှိရင်အခုပြောရတဲ့စကားလုံးတစ်လုံးနဲ့အခုခေါင်းထဲက memorize လုပ်တာမဟုတ်ဘူးအရင်ပြောမဲ့အကြောင်းအရာကိုသူချိတ်ဆက်ပြီးတော့စဉ်းစားဟုတ်တယ်နော် Harry Potter is အတ္တဆိုရင် Harry ဆိုတဲ့စကားလုံးပြောချင်မှာမျိုးက Harry ပဲမှတ်ပြီးတော့ Potter ဆိုတဲ့စကားလုံးပြောချင်တာ Harry စကားလုံးကိုမေးပလိုက် Potter ဆိုတဲ့စကားလုံးတော့အိုးလုံးတဲ့သူတော့ Potter ကအိုးလုံးတာလေ Potter ကဘာလဲ is ပြီးပြီး is ဆိုတော့ is ကရှိနေဖြစ်ပြီးတော့ဘယ်လိုမှရှိနေဖြစ်ဒီမှလည်းမသိတော့ဆိုတော့အခုကတခြားပြီးခဲ့တဲ့ information လေးတွေကိုယူထားမှသာလည်းသူတို့ကနောက်ဆုံးနေနောက်ဆုံးကြတော့မှကောက်ချက်ချလို့ရဟုတ်တယ်နော်ဟို Harry Potter ရဲ့အတ္တဆိုဒီတော့ဘာပြောလဲ Harry Potter တေးဥဆောင်တယောက်ဖြစ်တယ်အဲ့လိုမျိုးပြောတဲ့ဟို information တစ်ခုကိုကိုယ်ကကောက်ချက်ချနိုင်မှာဖြစ်တဲ့အတွက်ကိုယ်ထုတ်လိုက်တဲ့ information ကိုလည်းပြန်ပြီးတော့ယူထားပြီးကိုလိုတယ်တဲ့အဲ့ကြောင့်ဒီ RNN နဲ့အဓိကချက်ကပြန်ပြီးယူထားမယ်ဆိုတဲ့အနေနဲ့နော်သူများကိုလည်း information ပေးတယ်အဲ့ဒါပဲဟို video ပဲတစ်ခုနေပြန်ယူပြီးတော့ပြောမယ်ဒီညမှာကိုပြောတာတစ်ခုရှိတာကအပေါ်မှာ y-cat ဆိုတဲ့စကားလုံးကိုပြောနော် y-cat ဆိုတော့တီးပြီးသားသူကနောက်ထပ် layer 2တစ်ခုထပ်ပေးလိုက်တဲ့ကောင်ဟုတ်ပြီ a ကကျတော့ခုနကကိုပြောတယ် Harry ဆိုတဲ့စကားလုံးပြောတဲ့အချိန်မှာသူက layer 2ကို Harry ဆိုတဲ့စကားလုံးကိုပို့ပြီးအဲ့တိုင်းပဲသူက Harry စကားလုံးတိုင်တာပဲ Potter ဆိုတဲ့စကားလုံးကြားလို့ရှိရင်သူကဘာလုပ်လဲဆိုတော့ Harry နဲ့ Potter နဲ့ချိတ်ဆက်ပြီးတော့အသက်တစ်ခုသူဒီမျိုးရဲ့စကားလုံးတစ်ခုကိုနောက်ထပ် layer 2ပေးလိုက်တယ်နော် layer 2ကိုပေးလိုက်တဲ့ချိန်မှာသူကဘာလို့သုံးလဲဆိုတော့ခုနက Harry ဆိုတဲ့စကားလုံးယူသုံးပြီးတော့မှ layer 2ကိုသုံးရတာဟုတ်တယ်ပါအခု LS ထောက်ထားတဲ့ပုံရဆိုလို့ရှိရင်အခု Y2 level မှာရောက်နေတာဒီအရင်တော့ရှိခဲ့တဲ့ A1 ကိုမှယူသုံးထားတော့ A1 နဲ့အခု A2 နဲ့ယူသုံးသွားပြီးတော့မှတန်ဖိုးတစ်ခုထပ်ထွက်လာတယ်အဲ့ကောင်မှနောက်ထပ် layer 3ကိုပေါ့နောက်တစ်ခုအတွက်သူထပ်ပြီးတော့စဉ်းစားတယ်ဆိုတော့ဒီမှာဆိုလို့ရှိရင် Y နဲ့ A တွေကဒီ concept ရတော့သူတူပဲလို့ပြောလို့ရတယ်နော်Y ကိုပေးတဲ့စကားလုံးကိုသူပြန်သိမ်းထားရတယ်ပြောတယ်ဒါပေမဲ့အခုက
architecture မှာအခုတကယ် calculation ကြာဆိုတော့မတူဘူးပေါ့လေ y မှာကတော့ weight မျိုးနဲ့ပြောင်းကောင်းပြောင်းမယ် e မှာကြောက်ရှင် weight မျိုးနဲ့ပြောင်းကောင်းပြောင်းနေမယ်အဲကြောင့်မို့ဆရာနောက်ပိုင်းကျရင်သူပြောထားတယ် w equal to wah something wah ပြီးတော့ဒီ metric ရဲ့အပိုင်းစားရဲ့နောက်ပြီးတော့way ဆိုပြီးတော့ပြောတာဆိုတော့အခုဒီဥစ္စာ user city code ကိုကြည့်ဘူးတကယ် user city code ကပြောရှင်အမှတ်တမဲ့ကြည့်လို့ရှိရင်အတူတူရလို့ထင်ရတယ်ဒါပေမဲ့ဒီမှာတကယ် calculation ကြာလို့ရှိရင်တော့ y အတွက်ကweight မျိုး e အတွက်ကတော့ weight မျိုးဒါလေးကိုတော့တတိချက်စီတင်တယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ် information ကပြီးခဲ့တဲ့အရင်က information ကိုပြန်တော့ရမယ်ဆိုတော့ဥစ္စာနဲ့ဒါကိုခေါက်ချက်ချလို့ရအောင်နော်အဲ့ဒါဒီဥစ္စာ RNN ဒါပဲပေါ့အဲ့တော့ calculation slide သွားကြည့်လို့ရတယ်ဟုတ်ပြီဆက်တာအဲ့ဒီမှာဆိုရင်ကိုကဒီဥစ္စာလေး AACC လေးကြည့်ရနော် AACC လေးကြည့်မယ်ဆိုတာကဒီမှာတော့ A တော့ initialize ဖြစ်တဲ့အတွက်0ထားတယ်တိုးတော့ဒီကကိုဖြစ်တယ်နော်ကို0ထားလို့ရှိရင်ကို initialize လုပ်လို့ရှိရင်0ထားတယ်0ထားပါခဏထားလိုက်နော်A1 ဆိုတာ A1 ဆိုလို့ရှိရင်ကိုတော့ပြော E တော့ကနေပြီး E တော့ကိုလည်းထည့်သွင်းစဉ်းစားရမယ်ဒါဆိုလို့ရှိရင်ဒီဆရာကြီးရဲ့စာကြောင်းလေးကတိတိကျကျလေးကြည့်ဆိုင်ကြည့်အောင် WAA ဆိုတာ AA ဆိုလို့ရှိရင် A တက်ဆိုင်တယ် WAA ဆိုရင်ထည့်လိုက်တဲ့ user ဘက်က input နဲ့ဆိုင်တယ် B ကတော့ byte အဲ့ဒါပဲ Y မှာဆိုလို့ရှိရင်လည်းနောက်ဆုံးအဖြေအတွက် WY ဆိုတဲ့ကောင်နဲ့သုံးရတယ်ဆိုတော့ WA နဲ့ WY နဲ့မတူဘူးဆိုတာကိုဒီချက်စီတင်တယ်ဒီဥစ္စာကိုရှုပ်ရှက်ခတ်နေတာဟာဒီရိုက်ခက်လိုက်လာမို့လဲနော်ခဏပဲတဲ့ဒီဥစ္စာတွေအခုလိုက်ပြီးတော့စဉ်းလောက်တာဘာလို့ဆိုတော့သူကအရေးကြီးတာကဒီ architecture ရဲ့သဘောတဘာဝလေးကိုရဲ့ရေမထဲမှာရောက်သွားလို့ easy တက်တာဒါသူဘာမှမဟုတ်ခဏလေးပဲလိုက်တော့ဆိုတော့ programming assignment ရောက်ရင်ဒီ equation တွေကလုပ်ချက်စရာမလိုတော့ကွန်ပျူတာသမားတွေကအထူးသဖြင့် programmer တွေဘယ်တော့မှလုပ်မချက်ဘူးဆိုတော့သူကသူတကယ် programming assignment ကပေးတာ equation လေးတွေကအဲ့ဒါပြန်ကူးလိုက်ရောအဲ့တော့သိပြီးတော့မကြောက်ကြပါနဲ့ဒီဥစ္စာတွေကိုသူပေးတဲ့ assignment လုံးတော့ခဏတော့လိုက်ပြီးတော့ရေးထားလိုက်ပါလေဒီမှာဆိုလို့ရှိရင်ကို AY AE တက်တာ Y တက်တာဆိုပြီးတော့ရှိရပါအဲ့တော့ကိုတော့ဆက်သွားလို့ရပြီအဲ့တော့နောက်တဲ့ slide ရှိတယ်ဟုတ်ပြီဒါတော့ဘာမှမဟုတ်ဘူးဒါဒီ communication မှာအကူတို့ဘက်ကအားသာချက်ဖြစ်အောင်လို့ပါဒီ vectorization ပုံစံမျိုးခက်စင်နေပါလေဒီမှာဆိုရင်အခုက WAA နဲ့ WA နဲ့ဆိုမလိုလားအဲ့နဲ့များပြနေပါတော့အခုငကိုတော့ဖြစ်ခဲ့တဲ့ y = ms + c ရဲ့ပုံစံမဝင်မဲနဲ့ဘယ်ဘက်ကပုံလေးတစ်ချက်ကြည့်ကြည့်ပေါ့ a superscript t ဆိုလို့ရှိရင်က WAA ရောရှိတယ် WA ရောရှိတယ်ပြီးတော့ b ဆိုတော့အခုလည်းလက်မခံကြဘူးဖြစ်တော့ငကိုတော့မြင်ခဲ့z equation နဲ့မတူဘူးလေအခု activation a ကိုဝင်မှုက g or z ဒီ a မလားအဲ့တော့ z ဒီ z ကတစ်မျိုးဖြစ်နေအောင်အဲ့တော့သူဘယ်ဘက်မှာသူပြန်ပြီးဖြည့်ပေးထားတယ်အခုက WA ကိုတော့ပုံထုတ်လိုက်မယ်ဆိုလို့ရှိရင်အခုငကိုမြင်နေကြz တန်ဖို့ z equation နဲ့ခက်စင်ပြန်ဖြစ်သွားတာပဲအဲ့ကြောင့်ကိုမကြောက်ကြဘူးပြောတာပြီးတော့ဒီဘာဖြစ်တော့ WAH နဲ့ WAY ပေါင်းပြီးတော့ WA အနေနဲ့ကိုကuser လောက်လာတယ်ပေါ့လေဒီဥစ္စာကို computationally အားသာချက်ရအောင်လို့ဒီနေရာမှာတစ်ခုတည်းထားဖို့ကဘယ်နေရာကိုပြောမလဲဆိုရှင်ညာဘက်အလယ်မှာလေဒီဆရာဒီဟာလေးအစိမ်းကြီးနဲ့ဝိုင်းတာတွေ့လိမ့်မယ်100ရဲ့1000ရဲ့ပြီးတော့ sorry 100ရဲ့1000ရဲ့1100ဆိုပြီးတော့ညာဘက်ဆိုတော့သူကဘာကိုပြောလဲဆိုတော့တစ်ခုတည်းထားတော့ A ရဲ့အရေးအတွက်ကလေအခုမျိုးတော့မှာRNN မှာတုံးတယ်အကျင့်ကြီးတော့ကိုပြောတာဟုတ်တယ်နော်အကျင့်ကြီးတော့ကိုပြောတာဖြစ်ပြီးတော့ဒီအောက်က1000ကကြာအိမ်စရာမျိုးပြောတာနော်အဲ့နှစ်ခုပေါင်းပြီးတော့ဒီဥစ္စာကို WA ရဲ့ဒီ weight ရဲ့အနေထားအလိုပေါင်းသွားတယ်လို့ပြောချင်တာဆိုတော့100ဆိုလို့ရှိရင်အခုကဟိုမှာ Harry Potter is Atta ဆိုအခုကဘယ်နှချိန်ရဲ့အဝင်ခလိုက်တယ်4ချိန်ဝင်ခလိုက်တယ်ဗောလေ4ချိန်ဝင်ခလိုက်တဲ့ဒီနေရာမှာဆိုရင် A တန်ဖို့ကsorry T တန်ဖို့က time ကဘယ်နဲ့ sequence ဘယ်နှချိန်ဝင်သွားလဲဆိုတော့4ချိန်ဝင်သွားတယ်ဗောလေ Harry Potter is Atta အဲ့လိုဒီ counter နဲ့ခေါ်ရတဲ့ပုံစံမျိုးပြောချင်တာအဲ့တော့ H ကတော့အခုသုံးတဲ့ example ရေးတော့ကိုပြောတာပါဟုတ်ပါအဲ့တော့အခုဒီ16မိနစ်ကအခုဒီနှစ်ချုံလို့ရှိရင်ဒီပုံစံမျိုးဖြစ်သွားပါတယ်အဲ့တော့နားလည်လားမသိဘူးခင်းလေးတွေမေးကြမယ်နော်ဒါ question ရှာနေတဲ့အတိုင်းကိုသက် S မေးကြရှိရေပေါ့နော်နောက်တစ်ခုကလေကိုသက်ပြောသွားတဲ့အထဲမှာပေါ့နော်ဒီဟာလေးတွေကသိရမလားသူ
တို့မှာသူ activation function ရောသူတန်းကျက်တုံးမတုံးဒီ value တုံးမလို့သူပြောရလဲနားလဲလိုက်တယ်ပေါ့နော်ပြောချင်တာသူဒီစကလုံးထည့်တဲ့ခါကျရင်ဒီမှာတုံးတဲ့ activation function နဲ့ဒီမှာအကလုံးတုံးတာအကလုံးတူတူတွေပဲလားပြောချင်တာကွာဒီခု၄လုံးရှိပြီဆိုပါစို့နော်ဒီလေးလုံးဒီဟာကိုကျတော့တန်းကျက်တုံးထားမယ်ဒီဟာကျတော့အဲ့လိုတုံးနေထားပါတော့ဒီဟာ exactly copy တဲ့ဒီဟာဒါ copy ပွားတဲ့ဟာပဲလားအဲ့လိုပုံစံမျိုးပြောရတာဒီ architecture ရတယ်ဒီပုံစံတိုင်းကြည့်တော့ခုနကိုသက်ပြောဆိုလဲမြင်တယ်ဒီဟာကြည့်တယ်လည်းဟိုဖြစ်သွားတယ်တခုပဲညီမဟိုတန်းကျက်ဆိုတန်းကျက်ပဲဘာလို့အခုတော့ဒီကောင်ကထပ်တယ်လဲတုံးတာပဲရှိတာဒါဆိုဒီ model တစ်ခုဒီ neural ပဲ fix ထုတ်ထားပြီးတော့သူ import တစ်ခုမတူတော့မှလားထထသုံးလိုက်ပုံစံမျိုးပေါက်တာပေါ့နော်input ကတော့မတူပါဘူးဒါနဲ့အခုကဝင်ပေါက်ကတစ်ကောင်တည်းရှိတာဟိုဒီလိုတစ်လုံးတော့အဝင်ထားတာအဲ့တစ်လုံးတာ architecture အခု segment ကြီးပဲသူထပ်တယ်ပဲသူကအမြဲတုံးနေရပါဘူးအဲ့ပြောင်းနေတယ်အဲ့ဆိုအဲ့သူက400စကလုံးတော့သူမပါသလားလို့မရှိတယ်မှာပြောင်းနေမြင်သွားတော့လေဟုတ်တော့နောက်ပိုင်းအခုတော့ဟိုမှာလေတန်ခါတို့မှာပြောချင်ပါဖြစ်တော့sequence ဆိုချူဆိုပြောတယ်အဲ့ဒီရည်ကိုနည်းနည်းရှုပ်လာတာအဲ့ဒါပြန်တော့အလှည့်ကြလို့ရှိရင်ကိုရှင်းရတယ်ဒီလိုတော့ကအကြောင်းလို့ဆရာပြောသလိုညာဘက်အဆုံးတော့ရှိပေါ်တကယ်ပို့အောင်ကောင်းနေတယ်ဒီလိုမျိုးဆိုရှင်အမှတ်တကယ်လေယာနဲ့တော့ရောစရာရှိတယ်လေဘယ်ဘက်ကပေါ်အဲ့ဒါလည်းခုန confuse ဖြစ်သွားဒီဟာလေးကိုနည်းနည်းလေးလေပြီးတော့သူကပြုံးနေ weight တွေဒီမှာရောဒီမှာနောက်ဒီက weight လို့လည်းတော်တော်လေး confuse တယ်ဒီက weight ကဘာကြီးလဲဟာတခါမမြင်ဘူးပေါ့နော်ဒီ weight တွေကမြင်ဘူးလို့ထားပါဒီ weight တွေဒီ weight လည်းမြင်ဘူးသေးတယ်ဒီဟာကျတော့အော်နောက်ဆုံးမှပြန်ပြီးပြန်လဲလိုက်တော့မှအော်ငါတွေ့နေကြနေနေတူပါလားဆိုတော့နည်းကြံဖြစ်လာပြုံးနေတော်တော်လေး confuse ဖြစ်သွားတယ်တစ်ချက်လေပြုံးနေကဒီစီတဲ့အသားမကြသေးတာကြည့်ပါတယ်ခုနကိုသက်ပြောသလိုလေတချို့ဟာလေးကြတော့ပြီးတော့မှအော်ပြန်တွေ့နေတာလေယာအတိုင်းပြန်တွေ့တဲ့ခါကျရင်အော်ဒါကဒီမှာသူ input မှာလည်းဝေးရှိနေသူဒီမှာလေယာလည်းဒီ output မပေးခင်မှာလည်းဝေးရှိနေအဲ့လိုပုံစံမျိုးလေးမြင်သွားလို့ရတယ်ပေါ့နော်အဲ့လိုပုံစံမျိုးကိုယ်ကတော့ software ကိစ္စတွေပဲတိတ်မပြောဘူးမျက်စိတည်းနည်းနည်းကြောင်နေတော့မှအခုချိန်ဒီတော့သူ architecture နဲ့ပတ်သက်နေရင်းနေတာမျိုးတိတ်မရှိသေးသလားအဲ့ဒါလည်းအမြင်ပေါ့နော်တခြားလူတွေလည်းဘယ်လိုမြင်လဲမေးခွန်းကြမေးချက်ရှိမေးပါလို့အဲ့ slide ကိုစောအတန်လေးလောက်ပါအောင်နည်းနည်းချင်းချုံပါအောင်ကိုစောဘာပြောချင်လဲထပ်ပြီးတော့ရှိတယ်ကျွန်တော်ရှိတယ်ကျွန်တော်ရှိတယ်မပြလားရမဟုတ်လေဟောကျွန်တော်ရှိရလားလုံနေတယ်ဟုတ်လေအဲ့ပြောချင်တာတချို့သူတို့ဘာလို့နားမလဲကျွန်တော်သိချင်တော့အကုန်နားမလဲကိုပြန်ရှင်းလေဟုတ်ပါပြီနောက် question လေးရှိလားမောင်လေးညီမလေး question လေးရှိလားအခုချိန်မှာခုနကကိုတက်ပြောသလိုပဲနော်နည်းနည်းဇဝေဇဝါလေးတော့ဖြစ်မှာပဲပြုံးနေကြ first time seeing ဖြစ်တော့လေတချို့ဟာလေးအဲ့လို familiar ဖြစ်တဲ့ဟာမျိုးတွေနဲ့သိပုံစံမျိုးတွေမပေါက်တော့ပြုံးနေကြတာဘာမှမသိဘူးဖြစ်သွားတဲ့ပုံစံမျိုးရှိကောင်းရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးနဲ့တစ်ခါဒီတီမိုင်းနဲ့ဝိုင်းအရင်နေရာတီမိုင်းနဲ့ဝိုင်းဆိုတာဒါအရင်နေရာဆိုတာစကလုံးမသုံးတယ်ပါတော့အရင်ပေါ့နော်အရင် sequence တွေကမြင်တဲ့စကလုံးတွေပေါ့နော် sequence ဆိုတဲ့ body တွေကလည်းမြင်လို့ရတယ်ခုနကကိုတက် counter ဆိုတဲ့စကလုံးတွေသုံးသွားပါလား counter ဆိုတဲ့အဲ့ဒါပုံမြင်ရပါတော့နော် counter 1 counter အဲ့လိုဆိုတော့ဒါလည်း step by step သွားတဲ့ပုံစံမျိုးလေးဆိုတော့လေ question လေးရှိကြလားဒါမှမဟုတ်ရှိပါတယ်တဲ့ဟုတ်ပြီဟိုခုနကိုတက်ပြောတဲ့ WAA ကကောင်တာအချင်းရေတွက်နေတူပဲဆိုတော့သူဟိုလိုမျိုးခုနပြောတဲ့ဥပမာလိုမျိုး Harry Potter is atta ဆိုရင်သူကအဲ့စကလုံးအဲ့လေးကဝင်လို့သူကအဲ့လိုမျိုး WAA က4ဖြစ်သွားမှာအဲ့လိုမျိုးသဘောမျိုးအဲ့တော့ညာအကူကဗါလဲဆိုတာဒါကကျရင်အကူပြောရတဲ့စကားတော့အခုတော့၄ချိန်ကိုပဲအချိန်100ဖြစ်သွားဆိုတော့အဲ့ဆိုရှင်ဟိုကဒီက time stack ကရော၄အချိန်100ဖြစ်မလားဆိုနေဖို့ထွက်လာဒါအဲ့လိုတော့အချိန်100မဖြစ်ဘူးခုနက Harry Potter အတာဟိုအရေးတော့က၄ခုဆိုတော့ဥပမာတိတ်ကာမဖြစ်တော့ဆိုကြပါစို့အဲ့ Harry Potter အတာကဟိုတကယ်ဒီဥစ္စာစလုံး100ရှိတော့ညီရဲ့မျက်စိတော့မြင်ရကြည့်တယ်ပေါ့နော်အဲ့ဆိုရှင်အကိုပြောရတဲ့စကားလုံးအကိုရဲ့ architecture အလုံး100လုံးတော့ထိုင်မဖန်ဘူးဆိုတော့ဆိုကြပါစို့၄လုံးဖန်နေလိုက်တယ် Harry Potter is အတာဆိုအဲ့၄လုံးအကိုက T ကိုခုနကပြောတဲ့ T ကို4နဲ့ design လုပ်ထားလိုက်လို့ရှိရင်ဆိုတော့4ချိန်ထိပဲသူဖန်ပေးတယ်ဖန်ပြီးလို့ရှိရင်အဲ့တော့သူဟို calculation လုပ်ပြီးတော့နောက်တစ်ဆင့်ဆက်ပြီးတော့တွက်တယ်ဆိုတော့ဘောကအဲ့ဒီ WA ဆိုတာကအခု TH ကိုက design လုပ်တာရှိတယ်အဲ့ design အတိုင်းပဲရှိတာဟိုအခုထည့်လိုက်တဲ့ user ဘက်ကပြောစကားလုံးနဲ့မတူဟိုမဆိုင်ဘူး user ဘက်ကတော့သူထည့်ခြင်းလို့ထည့်ပါမယ်အဲ့ကိုရောကကိုရောဘက်ကကျတော့ sorry architecture ဘက်ကကျတော့သူလုပ်ထားတဲ့ design ပမာဏကျော်သွားပြီဆိုရင်ခဏရက်လိုက်ပြီးတော့အရှိပိုင်းအောင်ပဲထည့်ပြီးတော့ processing လုပ်တာသဘောပေါက်တော့တယ်အဲ့ကျတော့သူလိုချင်တော့ဖယ် design လုပ်ထားတဲ့သဘောမျိုးအဲ့လိုမို့အဲ့တော့မှအခုနောက်ခန်းမှာသူပြောတဲ့ဟာနဲ့အခုကြိုးပြောလိုက်တယ်ပေါ့နော်ဥပမာအခုကပြင်သစ်စာသို့မဟုတ်
စာပိုင်းတစ်ပိုက်ကိုအင်္ဂလိပ်စာပိုင်းတစ်ပိုက်ကိုဖတ်ပြီးတော့ဘာသာပြန်တဲ့အချိန်ကြာလို့ရှိရင်အခုတို့ကအကုန်လုံးပေါ့နော်အင်္ဂလိပ်စာကြောင်းတစ်ကြောင်းလုံးပြီးတော့မှဘာသာပြန်လာပေါ့ဒါပြန်လည်းပြပါပေါ့နော်လူတွေကိုစဉ်းစားကြည့်အဲ့ဒါဆိုလို့ရှိရင်စာကြောင်းကတူလို့ရှိရင်ကိစ္စမရှိဘူးတစ်ခါကျရင်တော့ conjunction နေတဲ့စာတာ and တို့ because တို့ for တို့ semicolon တွေထပ်ဆက်လိုက်လို့ရှိရင်အပြင်ရောလူရဲ့ခေါင်းမမှတ်နိုင်တော့တစ်ခါကျရင်ဘာလို့ဆိုလို့ရှိမှမသိတော့ဘူးเนาะနောက်ပြီးတော့ရေးတိတိလောက်ပဲကျန်တော့အဲ့ဒါကသူကလူတွေကဘယ်လိုလုပ်လဲဆိုတော့၄၅လုံးလောက်ကိုဖတ်လိုက်တယ်ဖတ်လိုက်ပြီးတော့ဘာသာပြန်ချလိုက်တယ်အဲဒီမှာဆိုအခုပြောနေတဲ့ချက်ဝင်လာပြီသူကရှိတဲ့မြတ်စာကြောင်းအလုံးဝင်စရာမလိုအလုပ်လုပ်တဲ့ချိန်ကြလို့ရှိရင်သူအတိုင်းအတာတစ်ခုတည်းအဝင်ခံလိုက်တယ်ဟိုအင်္ဂလိပ်စာပိုင်းတွေကိုဘာသာပြန်လို့ရှိရင်တစ်ပိုင်းလုံးကတစ်ကြောင်းပဲရှိတယ်ဆိုတော့အဲ့ဒီတစ်ကြောင်းလုံးပြီးစရာမလို၄၅လုံးလောက်ကိုဖတ်ကြည့်လိုက်ပြီးတော့အဲ့ဒါကိုကိုးစားပြနေတယ်ပမာစကားလုံးပေါ့နော်အင်္ဂလိပ်စာကိုပမာစာပြန်တယ်ဆိုရင်ဒီမှာစာအနေနဲ့ပြီးလိုက်လို့ရှိရင်အခုကအလုပ်ဖြစ်သွားတယ်အဲ့တော့ဒီ RNN မှာလည်းသူကလည်းအဲ့တိုင်းပဲကိုတို့ architecture မှာ design လုပ်ထားတာ step ကို10ချိန်လက်ခံတယ်ဆိုတော့အဲ့ဆိုရှင်ဟိုဘက်က user ဘက်ကဝင်လာတာအချိန်တရာဆိုလို့ရှိရင်ကိစ္စမရှိဘူး10ချိန်ပြည့်သွားပြီဆိုလို့ရှိရင်ကိုကတစ်ချက်ဖြတ်ချပြီးတော့မလုပ်လို့ processing လုပ်ပြီးတော့ output တစ်ခုထောက်ထားတယ်ဒီနောက်ထပ်10ချိန်ကိုသူလက်ခံတယ်အဲ့လိုမျိုးပုံစံပေါ့ဒါလည်းဒီနေရာမှာ batch နဲ့တော့မရောတယ်နော် batch နဲ့မရောတယ်ခုနကတော့ကိုတို့ example ပေးတယ်ပေါ့လေစာကြောင်းကဒီ Harry Potter ရဲ့ atta တဲ့ example တခုနောက်ရဟိုဘာလဲ harmony လား harmony also is also attracts ဆိုရှင်ဒါလည်း example တစ်ကြောင်းအဲ့ example တစ်ကြောင်းစီစဉ်ပါပဲခုနက stack ကကြတော့ထပ်ခွဲသေးတာ stack က၄ခုခွဲမှာ sorry T က၄ခုခွဲမှာလား6ခုခွဲမှာလားဆိုတော့ထပ်ခွဲသေးတယ်အဲ့တော့ဒီ RNN မှာအဲ့ပြဿနာနည်းနည်းရှိတယ်ဒီလားအဲ့ batch အရေးအတွက်နဲ့အဲ့ sequence အရေးအတွက်နဲ့တော့ရောတဲ့ပြဿနာတော့ရှိတယ်အဲ့ဒါတွေကကျင့်ပြီးတော့တတိထားကြည့်အဲ့ကကြတော့ရော तू ကဟိုပဲအဲ့စကလုံးအဲ့လိုမျိုးဟိုတစ်ခုချင်းစီ sequence တစ်ခုချင်းစီကိုပဲကိုစားပြုတယ်ဘလို့မေးဖို့မရှင်းတယ်တစ်ချက်ပြန်လို့ဟယ်လိုအဲ့လိုပိုင်းခြားတစ်ခုချင်းစီကိုပဲကိုစားပြုတာဥပမာ H1 တို့ H2 တို့ဆိုရင်ဟုတ်တယ် H1 တို့ H2 တို့ဒီမှာဆိုလို့ရှိရင် H1 ဒီ Harry H2 ဒီ Potter H3 ဒီ H4 ဒီ atta အဲ့ဒါကိုစားပြုတာဟုတ်ကဲ့ကျေးဇူးဟုတ်ပါတခြားလူလေးရောမေးကြမရှိဘူးလားအကိုတက်ပြောဟုတ်တယ်အဲ့ဒါခုနကမောင်လေးမေးမှစဉ်းစားမယ်တခါကျအဲ့ဒါဆို example တစ်ခုနဲ့တစ်ခုသူပြောသွားပါရောလားဒီမှာဆိုရင်ကွာပထမဆုံး slide မှာသူပြောသွားတဲ့ဟာလေးကလေ input နဲ့ output က can be different length ဆိုတဲ့စကားလုံးလေးပေါ့နော်တခါကျရင်ဒီဟာလေးကတစ်မျိုးကြီးဖြစ်နေသလားလို့မရှိသေးမှာဒါပုံမှန်တွေ့နေရဆိုရင် input နဲ့ output ကဘာဖြစ်လို့ different length ကြောင့်သူလုံးဝတခုတည်းလိုက်ထည့်ပြောနေရအောင်ပါလေပြောချင်တာကွာသူနောက်တစ်ခါသူပြောချင်တာလေအဲ့အမြင်ပေါ့နော်ပြောချင်တာလက်စေခုနကကိုတက်ပြောရတဲ့စာပိုက်မှာဆိုရင်တချို့စာပိုက်တွေကလူနာမည်3 5ယောက်ပါနေတယ်ပါမယ်ပေါ့နော်တချို့စကားလုံးစာပိုက်တွေကလူနာမည်1ယောက်ပဲပါမယ်ပြီးတော့သူ့ရဲ့လန့်ကလည်း3လုံးပဲပါပြီးတော့နောက်လန့်ကကျတော့10လုံးပါအဲ့လိုမျိုးကိုပြောချင်တာသူကဒီ input နဲ့ output ဆိုတာနည်းနည်း can be different length ဆိုတဲ့ဟာလေးကိုပြောသွားတာဥမာညီမနောက်တစ်ခုကဥမာဆဲရတဲ့စကားလုံးတော့ဆဲရတဲ့စာကြောင်းတစ်ခုပြောနေတယ်ဆိုတော့အဲ့ဆိုအခု setting analyzer မှာအခုကဒီဥစ္စာတွေဘတ်ဝါလားကိုဝါလားအဲ့နှစ်ခုကဖြည့်ထုတ်လိုက်တယ်အဲ့တော့ဒီ sorry sequence model အခန်းမှာသူကအဝင်နဲ့ထွက်နေတာအခုကတခါကျရင်အဝင်ကသူပြောရတယ်ပထမဆုံးဟိုမှာ intro မှာဆရာပြောရတယ်လေတခါကျတော့ရှင် user ဘက်ကအများကြီးထည့်တယ်ဒါနဲ့နောက်ဆုံးထွက်လာတဲ့ကိုဘက်က output က positive လား negative လားပဲဆုံးဖြတ်တာအဲ့တည်းမဲ့အခု generated music ဆိုလို့ရှိရင်အဲ့တည်းပဲအခုက0လောက်ပါလားအဲ့တစ်ခုပဲထည့်လိုက်တယ်အဲ့ဆိုရင်အခုကတချင်းတစ်ပုဒ်လုံးထွက်လာဆိုတော့ဒီ sequence အခန်းကအဝင်နဲ့အထွက်နဲ့က length တူရမယ်ပါရင်အဲ့လိုမျိုးမရှိဘူးတဲ့ဒါ quiz မှာလည်းအခုတို့ပါလာလိမ့်မယ်တို့ပါလာလိမ့်မယ်ပေါ့နော်အဲ့တော့ဒီမှာဆိုရှင်တစ်ခုအားလုံးပြောချင်တာဒီ slide လေးတစ်ခုမှာလေအခုတို့ memorize လုပ်တင်တာလေဒီမှာ is the superscript နဲ့ရေးထားတယ်နော်တဲ့ H superscript 1 H superscript 2လို့ပြောတာအဲ့ဒီဥစ္စာကိုအခုရိုးရိုး neural network က feature နဲ့တွားမရောနဲ့နော်အဲ့ခုမှာရိုးရိုး neural network က feature H က subscript နော်အောက်မှာရေးတာ H1 H2 H3 ဆိုအောက်မှာရေးသွားတဘောကဘာဖြစ်လဲဆိုတော့အခုတော့ feature လေးခုဆိုရင်အဝင်လေးခုထိုင်ဆောင်တာလေဟိုက HTML ခံမယ်နဲ့ဆိုရင် background ရဲ့နောက်ပြီးတော့HTML ရေးအတွက်အဲ့လိုမျိုးပြောတာဒီမှာအဲ့လိုမဟုတ်ဘူးနော်ဒီမှာ H superscript 1ဆိုတာတော့အဲ့တစ် point နဲ့ဟိုပဲနောက်တစ်ချိန်လို့တော့ပြောတာဟိုရလာမလို့ကိုက
တော့ question ရှိတာကိုတော့အမိုက်တော့ဖွင့်ထားတယ်ပေါ့နော်ကိုတော့စဉ်းစားနေရတာဒါမှမဟုတ် question နဲ့စဉ်းစားနေရတာ ဟိုလေးအဲ့ဟိုလေးအလုံးလေးတာပါလေးလေ ဒီလုံးလေးတွေပါလေးတွေလေဒါလေးလို့ အတိမင်းနေတာဟာတမှု အဲ့ဒါဆိုမြင်တော့ဒါ neuron သေးလေးတွေလေတစ်ခုတစ်ခုလေးလို့မြင်နေရောအဲ့လိုမြင်လိုက်တယ် ဘာလို့ညူလို့ဖြစ်မှာ ဒါတစ်ခုခုစီ neuron လို့လည်းမြင်တာပဲတခြားလူရောဘယ်လိုမြင်လဲဘာမြင်တာဒီဟာလေးကိုသူဆွဲတဲ့ပုံစံကိုပဲလည်းမသိတာလား RNN အဲ့ဒီပုံမှန်လည်းမြင်ကြ RNN တမျိုးလေးဖြစ်နေသလားလည်းမျက်စိထဲမှာ recurrent neuron နဲ့ ဟိုအဲ့တော့အဲ့အလုံးလုံးလေးဘာလေးလဲလို့စိတ်ဝင်လာ ဟိုဟာလေအဲ့လုံးလုံး input အရေးအတွက်မဟုတ်ဘူးလား လုံးလုံးလေးတွေဒီလုံးလုံးတွေမလား Harry is ပါဆိုလားပဲခုန Harry is actor ဆိုတဲ့ဟာလေးတင်နေ Harry is a good boy ဒီအလုံးလုံးလေးတွေကဘာတွေလဲဒီအလုံးလုံးတွေက neuron တစ်ခုတစ်ခုစီမဟုတ်လားအဲ့ဒါမှားလား ဘာလို့ညူလို့ဖြစ်မှာတော့အဲ့ဒါ ညို့တာ one hot butter မဟုတ်လားယင် ဟုတ်တယ်အဲ့ one hot butter ဖြစ်တော့ အဲ့ဒါကျွန်တော်မေးကြည့်တာဒီအလုံးလုံးလေးတာဘာလေးလဲလို့ဘယ်လိုမြင်ရလဲလို့ အလုံး ဟိုမှာ1 hour အဖြစ်ပေါ်ဘာသာစီးရဲဟုတ်တယ်1 hour အကိုတယ် အဲ့ဒါ1 organ တွေဆို neuron ပဲရောက်နေတာ neuron ရှာမတွေ့ဘူး neuron ကတစ်ခြားဆို ဟုတ်လေဒီ RNN တစ်ခုလုံးကဒီအခုရှိတဲ့မြင်နေတဲ့၅ခုတော့ညိုတစ်လုံးလား ဒီဟာအားလုံးက neuron တစ်လုံးနဲ့ ဟုတ်တယ်ဟာတစ်လုံးလား LS လဲနေ ဟုတ်လား ဟုတ်တယ် ဟုတ်တာဘာလဲပြ လူတွေကို confuse အဲ့တော့အဲ့ဒါမရှင်းဘူးအဲ့မရှင်းဘူးအဲ့အလုံးလေးတာဘာလေးလဲမေးကြည့် ဟာ ဘယ်ကညူလို့မဟုတ်ဘူးညူလို့မဟုတ်ဘူး အဲ့အလုံးလေးက neuron မဟုတ်ဘူးလားအဲ့ဒါက neuron အဲ့ ဟုတ်အဲ့ Harry ကို1 hour အကိုတယ်နဲ့ကြီးထားတာလေ okay ဟုတ်ပြီတဘောပါဒါဟုတ်ပါဒီ sample တော့တဘောပါအဲ့ဒါဒီပုံစံမျိုးကြီးမြင်တယ်ဒီဟာလေးအလုံးလုံးလဲဆိုတော့အကလုံး neuron ဖြစ်နေတာဒီဟာလေးကို see hey thank you တကယ်တော့အဲ့လိုအလုံးလုံးလေးနဲ့ပြတာတော်တော်လေးဟိုဖြစ်တယ်ဘယ်လိုကောင်းလို့အဆင်မပြေဘူးပေါ့လေကျွန်တော်အမြင်ပါတော့ confuse ဖြစ်စေတယ်အဲ့တော့ input ကတော့ဟုတ်ပါဒါပေမဲ့တော့ပြကြမလို့လေအဲ့တော့ဒီကောင်ရဲ့အဓိကလုပ်ဆောင်ချက်ကအဲ့ဒါမှမဟုတ်တော့ဘာအဓိကလုပ်ဆောင်ချက်က तू ကလည်းအမှ weight function နဲ့ division function နဲ့ဒီ weight နဲ့ဟိုနဲ့ဒီပြီးခဲ့တဲ့ကျွန်တော်ဒီ previous ဟိုနဲ့ output နဲ့ပြန်တွဲပြီးတော့မြှောက်တာဟုတ်အဲ့တော့ဘာကိစ္စနဲ့အဲ့လုံးလုံးလေးပြတယ်မို့စိတ်ဝင်စားလို့ပါတချို့တွေအဲ့လိုမျိုးပုံစံလေးပြကြနားကိုကောင်းချင်ပါတော့ကြည့်အောင်မယ်တိတ်ပြီးတော့ အမလေးက A လေးပြတာမတွေ့ဘူးလားမ A ပုံစံလေးတစ်ခုပဲပါတယ်4000တော်တော်လေးမှာအဲ့ဒါလေးဆိုလည်းပုံစံပြည့်ဒါလေးကပို့ပြီးတော့ရှိအဲ့ဒါလေးပုံစံမလားလို့နော်ဒီဟာလေးဆိုရင်လည်းကြည့်လို့ဒီဟာနေတော့တစ်လုံးပါလားဆိုပြီးတော့ input တွေကလုံးပြီး အဲ့ဒါညောလိုက်မယ်အဲ့ဒါအန်တယ်နဲ့ညောပါဒါကောင်းတယ်ဘာလဲပုံစံတာကဲ9နိုင်တော့ဒီနေ့ကနည်းနည်းခေါင်းလေးရဖြစ်တဲ့အသက်ခံစားပဲဟိုလေဒီနေ့ကလေးအဆင်ပြေလားအဆင်ပြေလားကဒီနေ့ကလေးကိုတေချာမေးကြကျွန်တော်ကဒီနေ့ကအရေးကြီးတယ်ဒီနေ့ကအခြေခံလေးမို့လို့ဒီနေ့ရခဲ့တဲ့ဒီ equation နဲ့ဟိုနဲ့ parameter တွေနဲ့ပေါ့မူတည်ပြီးတော့ recurrent ဆက်သွားအောင်ကိုဆို LS ကိုလုံးဝမိသွားတယ်ပေါ့နော်ဟုတ်ဒီအလုံးလုံးတွေက neuron လဲဆိုလုံးဝထင်ထားတာသိလားပြောနေကြည့်လိုက်တော့လေဘာမှအဲ့ဒါဘယ်တော့ဆိုတော့ဒီအလုံးတွေဒီလိုပဲထင်တယ်အလုံးကိုကအလုံးမမြင်လာကြဘယ်လောက်မြင်၄ကိုဆောက်ရှိနေအလုံးမြင်လာတယ်အလုံးတွေလည်း neuron ဆိုမှတ်တာလားသိလားဒါဆိုဒီမှာလည်းသူပြောတော့ပြောပါဒီမှာလည်းသူနည်းနည်းပြောသွားတယ်ဗျ encoding ဆိုလို့သူပြောသွားအဲ့ဒီဟာလေးကိုပျောက်တာဒီမှာလည်းသူပြောသွားတယ် encoding ဖြစ်တဲ့အကြောင်းဒီမျိုးပြောသွားတာပဲဒါပေမဲ့ခုခဏအလုံးနဲ့ဒီက encoding နဲ့မရှင်းမိတာအမှန်တိုင်းပြောရတယ်ဒီအလုံးနဲ့ဒီကဒီ encoding နဲ့ခုနကသူပြောသွားတဲ့ဒီဟာလေးနဲ့ဒါမျက်စိထဲမှာတိတ်ပြီးတော့မြင်လိုက်လို့ဖြစ်သွားသူကနောက်တစ်ခါကွာအဲ့ဒီမှာလည်းနည်းနည်းလေးပြောသွားတာဒီဟာ neuron လို့သူပြောသွားတယ်ဆိုတော့အဲ့ဒါမျက်စိထဲမှာဒီဟာဝဲဆွဲပြီးတော့သိရမလားဒီသူနောက်ဆွဲပြဟာလည်းက neuron လို့သူက mention လုပ်ထားပြောမနေသူ mention ဟိုလေဟုတ်ပါတယ်အဲ့လိုကရောတာသူဖာဆုံးပြတဲ့ slide ကကျွန်တော်တို့ဒီ standard neural network ရဲ့ပြီးရင်ကျွန်တော်တို့ဒီဟို confident နဲ့တွက်ရင်ဘယ်လိုမျိုးအားနည်းချက်ရှိရဆိုတော့သူကရှင်းပြတာဒါမှအဲ့ဒီအကောင်လေးရတာဟုတ်တယ်အဲ့ဒါလေးကိုမြင်ပြီးတော့လဲဆိုအဲ့လိုမျိုး assume လုပ်လိုက်ရဖြစ်ပါလိမ့်မယ်ဒီလိုမျိုးကြီးဖြစ်ပါလားဆိုgood boy အဲ့ဒါဒီဟာလေးကတော်တော်လေးရှင်းတယ်အဲ့ဒါဒီ neuron တစ်လုံးထဲမှာပဲသူကလုံးဝ encoding ဖြစ်နေသွားတဲ့ပုံစံမျိုးတွေကပို့ပြီးတော့ဒီပုံစံနဲ့ပို့တော့တော်တော်လေးရှင်းတယ်အဲ့ဒါခုနကဟိုဟာတွေထည့်တယ်ဆိုတော့အရှက်စလိုက်လေ
အရှေ့ဆက်လိုက်နော်โอเคဟုတ်ပြီဒီဆက်လိုက်ဒီအရှေ့ဆုံးဆက်လိုက်လားကို အဲ့ဒါစာသားပြကြမယ်လေ โอเคဟုတ်ပြီ အဲ့ဒါမေးခွန်းရှိတာ အဲ့ဒါအစီအစဉ်ကြလားဒီဟာကတော့ဒါ traditional standard ဟာလို့ထင်တာပဲဒီ neural network class တွေတက်ပွေးလူတွေနည်းနည်းသိမယ်ပေါ့နော်အဆင်ပြေကြတာဒီဟာလေးလေမောင်လေးလင်းတို့ပါတော့အဆင်ပြေလားနေနေတယ်ရောဟုတ်ပြေတယ်ခင်ဗျတော်ဝါရောပြေတယ်အဆင်နေရောက်ကုန်မြေချိုးဟင်း ဟုတ်ဒီနေ့ MC ဆိုတာ mechatronic ကိုပြောတာ MC ဟိုဘယ်သူလဲကိုလင်းရကိုလင်းထွန်းနိုင်မောင်လေးနိုင်ဟုတ်သူ background MC က mechatronic ကိုပြောတာ အော်မဟုတ်ဘူးခင်ဗျကျွန်တော်စေးကြောင်ဆရာဝင်စေးကြောင်ဒီမဲပါနော်ကိုနော်သင်ပေးတယ်မဟုတ်ဒီလိုမဟုတ်ဟွာပါတယ်ကိုစတိုင်းဆိုတဲ့တရားရှိရဲ့ AI မှာလေသူလည်းစေးကြောင်ပါသေးတာဟုတ်လားဆရာဝင်အဲ့ဒါလို့ပြောတော့ဒီတော်ကြီးလိုက်ထားတယ်တော့ကောင်းပါဆရာဝန်ကညံကောင်းတဲ့လူတွေဆိုတော့ကအဲ့ဒါဆိုအလုပ်လက်မဆရာဝင်ဟွာပါတယ်ဒီလိုလို့ဆိုတာနော်ကဲအားလုံးလည်းကျေးဇူးတင်ပါတယ်လို့နောက်မှပြန်စမယ်နော် recording နဲ့ start လုပ်ပါမှာကဲအဲ့ဆိုရှင်ကိုဟွာ